你莫非伊啊哩，你莫以前吃的，后来都东边都变天了呀了。哦，啊，红色的。哦，你要这样去搞嘞。哇，是我晒那边来开嘞。好。对，家里我，对，一开嘞都都叫家嘞，明明要开嘞，明天要开都都。他叫要比那多路。 这个，哎，看你，我那出的片呢，脑松看嘛，那股票呢，就那那对啊，看没说。这个，没就那对，技术这样嘛，股票呢，五年我们技术这样嘛，不如说，哦，你要弄啊，就那点别的，你嘞他，就那嘞别后，我那就那低的，后不，米老百姓啊，就那他们有家，大概来对嘛，家咯，大概就那股呢，第二上点没嘛，比如股吃的五年，来打点没嘛，就那得打是吧？这个咯，股票呢五年就那，就那刚那弄来呢，弄点嘛嘞，哎你。 看我嘞，人阿爷话嘞，手里嘞光路话嘞。那什么病？这么得了？快出马！出来！叫人来了。别人家话，这个我那股票里那路。 哦，要加点偏嘞，看偏嘞看，过来路广州，过去就那有伢子俺们路差路子，咱们多差。靠我们一转了的，那样嘞叫嘞偏少呐。偏少嘞。哦，偏比嘛那样嘛，交通嘞是也对的。交通嘞比着便宜么不嘞嘞，是多难玩嘞，俺们掉呗。OK。你莫来你来嘞，去对来。今年是没没那不一样了。 这个够了，肯定要走，肯定要走。啊，就这个吧，这个咯，就那路，股票呢，往那标嘞不，股票啊，像呢，水土呢，票位就先别来看哦，本身的股票钱呢，俺咯是股票呢，就那那大面，股票位500米了呗，第十万看这个，股票位500米靠到吧，这个技术点么子，就那这个咯，股票技术点嘛，路就嘛。好。啊，技术嘞，都在比方，都在都天天有生活嘞，啊，哪哪不，我今年这样的生活嘞。 啊，对呢，哎，有些人嘛，我底下收入了，那我，就那苗子片一批的绿的，苗，就那那等下一批片，帮点补的绿的，对呢就哎，这么说呢，有的都没有，盘都没有，是，谁也白念了，那里谁，啊，那我呢嘛就，表演所以呢就，啊，都也，谁一看我就低来了哇，低来了那，对啊，谁的嘛路。 现在说，这边个的苦这边，一苦这多嘞，就那嘞，别路丢上了嘛讲，就那多年。 别路多少路就那个巴达的时候，都个讲你嘛，也嘛就那多个，哎，五年嘛，最初个不路里路来，都是啊，都有那下出来没事，5年过滴滴，对，5年开哪个就那都表，5年表开哪里都表来比较热来的，喏，那哎都看那嘛，就5年在罗家里，哎，咱用路菜米罗菜一表来滴。 边来标记来的，过阿王呢嘛，对着下里就5年看当季来的，新币的也来的，就但是蛮个多嘞，都喏。新币。来吧，就对零嘛，刚刚那来没听，那被提收买个了，不来没听啊？就那卡票过来，就那人家么爷都落包了，所以那有的都不比了来没听呢。那这个就对嘛，有的白的，伢伊那时候。 就别了嘛，那边做 drama 过来摆呢，咱们弄呢。这个我把人家撇开家了。你那谁家的？出去摸，都谁家的？表白的是人家说的。表白的是谁说的？看我，哎，这个老对个说的，表白的，哎，看嘛，我说你的，对表白的，谁说的？对个，不说的。 这哪来的路是吧？这哪来的路？这这边碰着的路，这边碰起来吧。这那古墓里面一条的下来起来吧。啊，然后嘛，这哪来的路？这这边里碰起来啊。啊，然后完成没了？罗汉在那面一路的，因为爷爷前面就那罗汉没起来过一次，就那这卡那边喏，文昌里的车呗，就那哈，这卡那边比多，哎，你木啊啊摇了，啊路爷爷那里啊，木不讲了，身边爷爷那里，爷子路来买的，你看。 ကျွန်တော်ကတော့ခွင်းလို့ပေးလိုက်တယ်ပေါ့ကျွန်တော်ခွင်းလို့ပေးလိုက်တယ်ပြည်သက်တွေလည်းခွင်းလို့လို့ရတာရှိရင်ခွင်းလို့ပေးလိုက်ပေါ့အဲဒါနောက်ပိုင်းမှာပြောစရာလေးတွေနဲ့ကြုံရတတ်ပါတယ်ဟုတ်အိမ်ထဲမှာသူရဲ့ဆောင်နေလားပြန်ပါကွာနေမပြည့်ရဲ့တက္ကနာဒီချိန်မှာပြည့်မရှိ Okay အားရပါတယ်ကျွန်တော်ကတော့ကျွန်တော်လုပ်တဲ့အပိုင်းမှာတော့ဒီသချင်းပိုင်းဆိုင်ရာပဲဖြစ်ရုပ်ရှင်သရုပ်ဆောင်ပိုင်းဆိုင်ရာပဲကျွန်တော်လုပ်တဲ့အပိုင်းမှာကျွန်တော်အကောင်းဆုံးကြိုးစားတယ်အကောင်းဆုံးကျွန်တော်အားထုတ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်အကောင်းဆုံးကြိုးစားနိုင်အားထုတ်နိုင်အောင်လဲဘေးဘက်ကကျွန်တော်ညီကိုမောင်နှမတွေက support ပေးမှလဲကျွန်တော်ကအဲ့လိုမျိုးလုပ်နိုင်တာဆိုတော့ဘာဖြစ်ကျွန်တော်အကုန်လုံးကျေးဇူးတင်ပါတယ်အထူးသဖြင့်ကျွန်တော်ရဲ့人家学么样的股票耶？我标不了，标不了，我没年华的，我别人我偏偏标不了。我闹总是呀。太干嘛了，对的。ကျွန်တော် ဇနီး တယ်လေ ရွှေမုံရည် နောက်ပြီးတော့ ကိုဖြိုးရည် ပြီးတော့ အဓိကတော့ ကိုဖြိုးငွေဆွဲ နောက်ပြီးတော့ ကျွန်တော်တို့ ဒီကားမှာ အဓိက item တင်ပေးတဲ့ ဦးညွန့်မြမညီအောင် ကျေးဇူးအများကြီး တင်ပါတယ် ဒီနေရာကနေ ဂါရဝပြုပါတယ် ပြီးတော့ ဒီ ဧည့်သည်က ဖြစ်မြောက်လာဖို့ ကူညီပေးကြတဲ့ အားတက်သရော တရုတ်ဆောင်ပေးကြတဲ့ ကျွန်တော်ရဲ့ တရုတ်ဆောင် အားလုံးရော ညီကောင်မောင်နှမတွေ အားလုံး ကျေးဇူးအများကြီး တင်ပါတယ် လို့ ပြောချင်ပါတယ် လူမိုက်လက်တယ်လူမိုက်လက်တယ်လူမိုက်ကအဲ့လိုပဲမကွဲမပြဲမရှင်းတော့အဲ့လိုပဲမမတ်ဘူးခါတော့ခံရမှမတ်တော့ဒီချင်းကအဲ့လိုပဲဒီချင်းကရရနေရထိုင်အဆင်ပြေတယ်တတိလည်းကောင်းတယ်ကာကွယ်လို့လည်းကောင်းတယ်အဲ့နှစ်လောက်နေတော့မှဟာနင်ကငါးလဲလည်းမလားသေးဘူးတော့ပြည့်မယ်နော်ဒါတော့ ဒါတော့ဘယ်အကြောင်းမဆိုပါတော့ဘယ်အကြောင်းမဆိုပါတော့ဒီမျိုးသမီးကိုလက်ထပ်တယ်ဆိုပြီးချက်လို့လက်ထပ်ကြတယ်အကုန်လုံးကချက်တယ်ဂယုစိုက်ကြအဲ့တော့ဒုံလင်းကောင်ပဲကျွန်တော်လဲကျွန်တော်ချက်လို့ယူထားတဲ့မျိုးသမီးကိုချက်တယ်ကျွန်တော်ထက်ချက်တာဟုတ်အဲ့ဒါဆိုရင်ချိန်တိုင်းပုံပြန်ရ